ိုင်မစ်စတိုရီကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ပရိသတ်ရေဒီနေ့မှနားဆင်ရမယ့်ဇာတ်လမ်းလေးကတော့စာရေးသူဟိအောင်ကျော်ရေးသားထားတဲ့ကိုသွင်းကြိုင်းမောင်ဝိုင်းနဲ့ကွေးမန်ကြီးတွေ့ကြပြီဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာ။အလင်းရောင်ကပီပီမချုပ်တချုပ်သာရှိနေပြီးတော့လာမယ့်ရဲ့ဖြစ်ပေမဲ့ကျင်းစင်တွေဟာဟိုတလုံးဒီတလုံးထွက်နေတာကိုတွေ့ရပြီးကျေတွေရဲ့အလင်းရောင်မှိတ်တုတ်မှိတ်တုတ်တွေကြောင့်မှုံပြပြဖြစ်နေရန်ရှိပြီးဒီလိုမဟုတ်ရင်တော့အမောင်ကတကဘာလုံးမှာဝါလို့သွားမှတေးကြပါလေမပီဝူတဝါရှိနေတဲ့အထင်မှာလေကလည်းကြမ်းတလေရမ်းတလေရှိနေပြီးတော့တခါတလေမှာဘယ်ရဲ့ဒေသမှာပြေးဝင်ပုံသွားတယ်မသိကိုဖြောင်းလို့သွားတတ်ပြီးတခါတလေမှာတော့တချွေချွေမြည်ပြီးခုံပေါက်ပြေးလွာလာတတ်ပါလေဘလိုပဲဖြစ်ပါစေလမ်းမဘေးမှရှိတဲ့ဇရက်အိုနဲ့ညောင်မင်းကြီးမှာတော့လေးရက်တန်းကြောင့်တစေတကောင်ကလက်ကျန်းကြီးနဲ့သွဲကင်မှွေရိုင်းလက်တလို့ညောင်ရွက်တွေတေကင်ခက်တွေဟာအချင်းချင်းရိုက်ခက်လို့သွားပြီးတော့တပြောင်းပြောင်းမြည်သွားခဲ့ပါတယ်ဇရက်အိုရဲ့သူ့အမိုးကိုလည်းတပတ်တကောင်ရဲ့လက်နဲ့ပုတ်တက်နေတယ်လို့တရှဲရှဲနဲ့မြည်တဲ့ဟာကြိုးထဲမှာစိတ်ငင်းနေဖြစ်သွားစေပါတယ်ဒီထက်ကျန်းလာတဲ့အခါမှာတန်ကျုပ်ပြီးတော့အမိုးလန့်နေတဲ့သူ့တွေဟာတဝုံဝုံတတိုင်းတိုင်းနဲ့ခုံပေါ့မြည်ဟင်းနေပြီးတုံယုံတုံယုံတက်တီရှိသူတွေတောင်ဇရက်အိုကြီးတဲကိုလာရောက်ဖို့အတွက်တင်စားရဲမှမဟုတ်ပါဘူးဇရက်အိုနဲ့ညောင်မင်းဟာအဓိကနေရာဖြစ်ပြီးတော့ယာဇဝင်လည်းရှိပါတယ်တရံရောအခါကညောင်မင်းကြီးရွာကြီးတွင်မှာမောင်ပြိုကြီးဆိုတဲ့လူငယ်တယောက်ရှိခဲ့ဘူးပါတယ်မိဘတွေမရှိငယ်စဉ်တည်းကမိဘတွေဟာကာလာဝမ်ယောဂါနဲ့ခြေစဉ်နောက်စဉ်ပွေလွန်သွားခဲ့ပါတယ်တကောင်ကျဲမောင်ပြိုကြီးဟာငယ်စဉ်တုန်းကကျက်သေးရွာထဲမှာရှိတဲ့လူတွေခန်းသမျှလုတ်ကင်ပေးရပြီးသူတို့တွေပေးသမျှကျွေးသမျှတားရဝတ်ရပြီးဒီလိုနဲ့ကြီးကောင်ဝင်လာခဲ့ပါတယ်အရွယ်ကလည်းလူပြိုဝင်စားဖြစ်ပြီးတော့တကြီးဥပုထေရဲ့မျက်စိကျလာပြီးတကြီးကတော့ဒေါ်သန်းညွန့်နဲ့တိုင်ပင်လို့အိမ်မှာခေါ်ထားခဲ့ပါတယ်အိမ်ကိစ္စနှချံကိစ္စလေတော့ကိစ္စမှန်သမျှမောင်ပြိုကြီးကလုပ်ရပါတယ်ဒီလိုခန်းကျင်တိုင်းခန်းပြီးတော့စီကျင်တိုင်းစီရပေးမယ်မောင်ပြိုကြီးအတွက်လည်းငွေကြေးဆိုလို့အဖိုးကဆိုလို့တပြားတစ်ချက်မှလည်းပေးစရာမလို့စပားပေးစရာမလို့ငွေပေးစရာမလိုတော့ကြောင်မောင်ပြိုကြီးရဲ့လုခမှန်သမျှကိုသူတို့အိတ်သေးကိုတပိတ်ဝင်အိတ်ဝင်ရောက်လို့လာပါတယ်မောင်ပြိုကြီးကိုအိတ်စရာဆိုရင်တော့ကြောခင်းစာတနေရာနဲ့တော်စွရောစွသားစရာပေးထားခြင်းနဲ့ဒုံလောင်လို့နေပါပြီအဲ့ဒီလိုအကွက်မြင်းမြင်းဇရားထင်နေတဲ့တကြီးဖိုးတယ်နဲ့တကြီးကတော့ဒေါ်သန်းညွန့်တို့စီစဉ်ခဲ့ပါတယ်ဒါပေမဲ့လုံးဝထင်မှန်မထားတဲ့ကိစ္စတခုပေါ်ပေါက်လာခဲ့ပါတယ်။အဲ့ဒါကတော့တဦးရီတော်တမီလေးမနှင်းပုံနဲ့မောင်မျိုးကြီးတို့ဟာလူငယ်တဘာဝကြီးငယ်လို့သွားခဲ့ပါတယ်။အချစ်ဆိုတာမျက်စိမရှိဆိုတဲ့စကားနဲ့အညီကျွားရဲ့ကုန်းတော်ကင်မနှင်းပုံတယောက်တမတက်ပေးမတဲ့သူများခိုင်းဘက်မောင်မျိုးကြီးကိုသွေးလန်းစွာချစ်မိနေပြီးနှစ်ယောက်စလုံးကအယူအမဲသာကျွေးမိသလိုမုံမမြင်လေမမြင်ဖြစ်နေမိပါတယ်။တကြီးနဲ့တကြီးကတော့တီးသွားပြီးတော့မောင်မျိုးကြီးကိုတကြီးရဲ့တပည့်တပန်းတွေကကောင်းကောင်းကြီးနှိပ်စက်လို့တူးသလားတန်သလားဆိုပြီးထူးကြထောင်းကြအနုလက်နဲ့ရွှေခွဲနိုင်တယ်ဆိုပြီးကန်ကြောက်ပြီးတော့အာရကျင်းနေလောက်အောင်နှိပ်စက်ပြီးမှအိမ်ကနှင်ချလိုက်ပါတယ်ပြေးစရာမြေကလည်းမရှိစားစရာကလည်းငွေမရှိတနာကျင်နာတတ်တဲ့ရဲသူရွာသားတွေကလည်းမောင်မျိုးကြီးကိုခေါ်မထားရဲတကြီးနဲ့တကြီးကတော့ညွန်ညင်မာကိုသူတို့တွေကလည်းကြောက်ရပြန်ပါတယ်မောင်မျိုးကြီးကတော့နေထိုင်စရာမရှိတဲ့အဆုံးမှာဇရက်ကြီးလေးကိုခဝင်ခဲ့ရပြီးတော့အယူတပိုင်ဖြစ်နေတဲ့မောင်မျိုးကြီးနေ့အခါမှာရွာစင်းလေတောင်ရန်စားတော့လို့ညအခါမှာဇရက်ကိုကက်ရဲပါလေချစ်သူရှိတဲ့အရက်ကလည်းစွန့်ခွာလိုပုံမရဒီလိုနဲ့6လလောက်ကြားတဲ့အခါမှာမောင်မျိုးကြီးတယောက်ကွယ်လွန်သွားခဲ့ပါလေကွယ်လွန်သွားတော့လေသူ့ရိုးသွားရိုးဟုတ်ဟန်မတူဘဲနဲ့ဒံယံဒံချက်နဲ့တေဆုံးနေပြီးတချို့တွေကတော့တိုးတိုးတိတ်တိတ်ဝေဖန်နေပါလေတကြီးနဲ့တကြီးတစ်ပည့်လက်ချက်တွေဆိုပြီးဘသူကမှပေါ်ပေါ်တင်တင်မပြောရဲပေမဲ့မောင်မျိုးကြီးကတော့ခွေးသေးဝက်သေးနဲ့ဘဝနီကုံချုပ်သွားခဲ့ပါတယ်။အာဂုတုကဟာအဲ့ဒီအတိုင်းမနေပဲချစ်မကြီးတဲ့တမီလေးမနှင်းပုံမှာကိုဝင်ရှိလို့နေခဲ့ပါတယ်။မနှင်းပုံတယောက်မောင်မျိုးကြီးရဲ့ရှင်သွေးလေးကိုလွယ်ပူထားရပြီးအပြိုပိုင်းမို့မသိတာတာကြောင့်မိဘတွေကမရိပ်မိ။ဒါပေမဲ့မနှင်းပုံလေးအဖိုးကတော့ညအိယာဝင်တိုင်းမျက်ရည်နဲ့မျက်ခွဲဖြစ်ခဲ့ပါတယ်။တညမှာတော့စိတ်ကိုရည်ရည်ပြည့်ဆုံးဖြတ်ပြီးဆုံးဖြတ်ပြီးတဲ့အတိုင်းပဲရွာနဲ့အတော်ဝေးတဲ့ဇရက်ကြီးစီကိုလာလို့မောင်ပြိုကြီးခေါင်းချသွားတဲ့ဇရက်သေးကိုဝင်ပြီး
Mene boye bawa, sateen lo twaage waari. Dichin ga sa lo siya ji ma, neme di trala piro, maumyo ji ne mene bolo ha, tase pjane dalo lo, asein te ye bawa be chaune dalo lo. Takha dali nyari ma, chao ja piyo ne meme piyo roye ayyetetan tuyde sobi, piyo la cha waari. Takha dali ro, ngunyi tani chaya re lo piyo bi, miyado aapin, nyami ni jiwa ga jwadu jwada soye, po biyo chao de sobi, สวยรีชินีวายถ้าจังเลยนิเวนผิวเปล่ากูเช่าด้านเนี่ยอะไรเนี่ยกูประตูกามาไม่ตัวเย็บยังไม่จีเนี่ยเสียโอจีกูวิ่งก็ช่างช้าจ้าวายทีมีจังแม่พยาที่แหลมพยาก้าวหน้าเรื่อยๆเสียโอจีเด็กกูรอดูตรงยาวฮะนิเวนยี่เดียวเชิงแล้วก็เจ้าเนี่ยลูกนี่เก๋วายเอเจก้าพิจารณาผิวทางเนี่ยเสียโอเรกูตัวตรงยาวฮะเปลือกเจนเปลือกยี่เวจีนเนี่ยเจ้าสีลูกนี่เก๋ร้านเลย ต้องยอมบอกหลังจากสุดสกายนี้อากงบอกเราตะคุกุโร่พี่นายลีเมมเทมีทุกสิ่งมุกจูหลงโบลาเรลูสุยาอังเลยตัวก็ตัวเย่เจมี่มามาเล่นเนี่ยพี่สิริกูจิโร่แค่ไม่ยามาเลยแค่นี้วะจีจีมามาสโลมาด้วยเบ้ท่าเล่นตั้งแต่ดูมาป่าปอบยาตุลีเจเดกอบยาลีเดจังแต่ยังตะคุกุดาตัวเนี่ยดูตุยาวะปลากระงงเนี่ยลุยอันนี้มาโร่เอเชียจับเล่นเนี่ยเจ้ากองหลงจากสิบี เจเนลูเนี่ยมาโรพลากองงงเย่หนีมาไทยนี่บีตัวเทก้าอาตาญูญูเป็นมีบ้าบ้าเนี่ยลูกาเสียเลยใจบงชาบาร์ทำยังไงไม่ตัวเขาเด็ดเดียวเสียเข้ามือสิกาเต้าเด็ดกังหาซูซูวาวาออมีเลบีอะไรแต่เนี่ยลูเบย์เมย์แค่เนี่ยชิดูเลยตะโกนตรงโน้ตตัวยันเนี่ยเชียนแต่ออนไลน์มีบาร์พลากองงงเนี่ยลูกาเสียไม่ใช่จ้าไม่เลยเด็กเข้ามาโรอ้าวคุณยังไงมองยังไงเลยพี่ มันจะไม่สุดเนี่ยเลี้ยงน้องรับเปล่าที่จ่าเร่ผู้ใจสิริกาเลยจะพ่อพ่อเนี่ยกูเดี๋ยวอาสิริเนี่ยพ่อใจลูกเลยกว่าใส่หน้าบอกว่าไม่สิริพ่อเนี่ยจีบีโอโอ้กูอยู่จีสิริพ่อจะรู้เหตุกว่าไอ้จีกูอยู่จีสุดเลยลูกว่าไม่ได้กินว่าลีสิริไม่ได้ใจด่าเลยสิริส่วนพี่เอามือไปสิริมาเต้าด่าเหตุกว่ามีอยู่เลยพ่อกันเนี่ยพ่อกันเนี่ยพ่อละมีเนี่ยตู้ดูรูเบลูงั้นหาเอาไม่เนี่ยหรอเดี๋ยวคุยมาด่า มีสกาสับอยู่มาเปลี่ยนหรือกว่ามาทับอยู่แกมีเลยไหมน้าเบกูเปลี่ยนเนี่ยตัวเดียวบาลีเนี่ยเมียกูเปลี่ยนอยู่มีมูลหรือกว่าโอ้บอกตั้งยังไงอ่ะกูเปลี่ยนยี่เจ้าโง่เชื่อมีน้องมีลูกจีดีชัวก้าเปลี่ยนหรือว่ากว่าเต็มสุวรรณีกว่าเมียเลยอะไรเช่นมาน้องมีนี่พ่อหนี้เจ้าเมียเนี่ยก้าเสื้อเสื้อเงี้ยอุไรเดียคุยอุดังโง่ตัวรู้ใจอย่างบีโร่ไม่ใช่มาหน้ามาน้องจะคุยดีเย่เสียงอ่ะเสียงอ่ะอุดังนี่เทปบอลูลาเกี่ยวไ
ကျွန်တော်တို့ရဲ့ပြည်သူများအားလုံးပဲမင်္ဂလာပါဗျာပြည်သူရေဒီနေ့မှာတော့တကယ်ငယ်နဲ့ညီတော်တန်ရာမကောင်းဆိုးဟာကိုတွေ့တာကြောင့်ဦးချင်းဟောင်ရင်းဆိုတာအစွဲရှိဘူးပါတယ်ပူကြိုင်နဲ့ပင်သေးကတော့အဲ့ဒီတန်တွေကိုအစမပြေကြားလိုက်တာကြောင့်ကြောချမ်းတလို့ခံစားနေရပြီးကြက်သေးမွေးညင်းတွေလည်းတပြန်ပြန်ထနေမိပါတယ် ကိုရဲ့နောက်ကြောကိုလည်းမလုံးသလိုဖြစ်တာကြောင့်ခဏခဏလေးတဲ့ကြည့်နေမိပါတယ်အမလီကဲတော်မူကြပါလူကနေအောင်လိုက်သူကပူချိုင်ဖြစ်ပြီးအော်ယုံမြမကထပြီးတော့လေခုံမိပါတယ်သေလေးမီးတွေဟာဖွာကနေပြန့်ကျဲလို့သွားပြီးတော့ကိုသိန်းကြီးမောင်ဝိုင်းကအတင်ကင်ထားတဲ့ဓမီအငယ်စားနဲ့ထိုးကြည့်လိုက်တော့ကျော်လေးတကောင်ဟာတတော်တော်ပါပြေးထွက်သွားတာသူတို့အားလုံးတွေ့ရပါတယ်ဒီတုံးမှပဲဇရရဲ့အောက်ကတင်းအင်းန
လည်းပြပီတတရှိလာပါတယ်။ကိုတင်ညိုင်မောင်ဝိုင်းဟာအသေးချာနားစင်ထောင်ပြီးတော့ခွေးလီခွေးလင်းဓမ္မမဟုတ်အနာရောဂါရနေတဲ့ခွေးတက်ကောင်ဆိုပြီးနားလေလိုက်ပါတယ်။လကားပါကွာခွေးနာတကောင်ညင်းနေတာပါကွာ။ကိုဝိုင်းကျွန်တော်တို့သွားကြရင်ကောင်းမယ်ထင်တယ်။ပိန်လေးတယောက်ဟာဆိုတော့အခုထိကြောက်စိတ်မပြေသေးတဲ့လေးတန်းနဲ့ပြောနေပြီးဘိုးချိန်ကပါထောက်ကန်စကားပြောလာပါတယ်။ကိုတင်ညိုင်မောင်ဝိုင်းကအချိန်ကိုခံမှန်းသလိုနဲ့ချိန်စကြည့်နေပြီးတက်ကြီးခေါင်းချချင်းတော့ကြော်သွားခဲ့ပါပြီ။သွားဖို့အချိန်အလုံးလို့ဖို့အချိန်တင်းနေပေမဲ့သူတို့သွားရမယ့်လမ်းကြောင်းကအန်ဒီရဲ့နဲ့လည်းနီးနေပါတယ်။ခုန်ကြီးကြောင်းဝိုင်းနေဆိုရင်မနီးမဝေးကဖြတ်သွားရမှာဖြစ်ပြီးကြောင်းရဲ့ညာဘက်ချမ်းမာရှိတဲ့လှေလံအတိုင်းသွားရမှာပါ။ကျွေးစရာလမ်းကလည်းမရှိ။သွားပြန်ရင်လည်း
ကျောင်းဝိုင်းနေကခွေးတွေတူရိပ်မြင်တာကြောင့်ဟောင်းရင်တော့ခက်မှာပါဥပဇင်တွေနိုးလို့ထားကြည့်နိုင်ပြီဘသူလဲပေးပါလဲစသည်ဖြင့်လှမ်းမေးခြင်းလဲမေးပါပါအေးသွားကြတာပေါ့ကွာဒါပေမဲ့တခုတော့ငါကြုံပြောတာမေးတို့သွားရမယ်လန်ကဘုန်ကြီးကျောင်းနဲ့တိတ်ပြီးတော့ဝေးရမှာပေါ့မဟုတ်ရင်ခွေးတွေဟောင်းလားပြူလားဖြစ်လိမ့်မယ်ဒုံနိုးလို့မေးလာပြီဆိုရင်နင်တို့ဘာမှမဖြစ်နဲ့ငါကြည့်ပြီးတော့
ကြသွားကြမယ်ကိုသွင်းကြိုင်းမောင်ဝိုင်းကပြောပြီးတာနဲ့ကြက်ကြော်နဲ့အရှက်ပလင်းကိုကောက်ယူလိုက်ပါတယ်တင်းကြိုင်းအဝင်ဝါကိုရောက်တဲ့အခါမှာတော့ကိုသွင်းကြိုင်းမောင်ဝိုင်းလေးခြေကတဆိုက်ဆိုက်သွားနေရကတစ်ချက်ရှည်စုံရက်လိုက်ပြီးတင်းကြိုင်းလေးကိုလှမ်းပြီးတော့ကြိလိုက်ပါတယ်တောင်မြောင်လေးပါးကိုလည်းတတိကြီးစွာထားပြီးကြိလိုက်ပြီးတော့မှိန်ပြပြအလင်းဟာတင်းကြိုင်းတစ်ခုလုံးလွှမ်းမိုးလို့ထားပါတယ်တစားပြင်ကြီးကလည်းညင်တဲ့အိမ်မောကြနေတယ်လို့ရှိပြီးတော့တင်းညာရဲ့အလဲဘဟုမှာကြီးမားလာတဲ့ညောင်မင်းကြီးတပင်ရှိပြီးအဲ့ဒီညောင်မင်းအောက်မှာတော့ဇရက်တဆောင်လေးရှိပါတယ်။ဓာယောင်ပပအလင်းရောင်ကြောင့်မြေပုံတွေကိုအုတ်ကူတွေကိုခြုံတွေပင်တွေကိုမှုန်တိမှုန်ဝါတွေ့နေရပါတယ်။ဒီတုံးမှပဲလေကခက်ကြမ်းကြမ်းလေးတိုက်ခဲ့သွားတာကြောင့်ညောင်ရွက်တရာတချေချင်းနဲ့မြည်လာပြီးတခါတလေမှညောင်ခိုင်းတွေကလေအဝိတ်မှာသူ့မိုးကိုဖြုံးကနေသွားပြီးတော့ရိုက်မိပါတယ်။ဘလိုပဲဖြစ်စေညရဲ့တိတ်ဆိတ်မှုတွေကြောင့်အဲ့ဒီအတန်တွေကပုံမူကျေလောင်လှနေလို့ထင်မဲ့ရပါတယ်။တရေတကောင်ဟာတရေခေါမိုးကိုလက်ဝါးကြီးနဲ့တပြန်းပြန်းရိုက်နေသလားဒါမှမဟုတ်လက်နဲ့ပို့နေသလားလို့ထင်ရလောက်အောင်ပါ။ငှက်စိုးတကောင်ဟာခီးကနေအုံမြီသွားပြီးတော့အုံပြင်းစွာနဲ့ပြန်တန်းသွားပြီးမကြောက်တက်ပါဘူးဒါမျိုးတွေရုံးနေပြီဆိုတဲ့ကိုသိန်းကြီးမောင်ဝိုင်းလေခေါင်းတပန်းကြီးသွားခဲ့ပါတယ်။စပင်တွေထိုးထိုးထောင်ထောင်ဖြစ်သွားပြီးတော့ချက်သေးမွေးချင်းတွေဖြန်ကနေထပြီးမပြေစဘူးထူကယ်လှတယ်ဆိုပြီးတော့အောင်မေနေမိပါတယ်ဟာကိုဝိုင်းအုတ်ကူကမှအမျိုးသမီးတယောက်ထိုင်နေသေးဗျတွေ့လားအလန်တကြာပြောလိုက်တဲ့အတန်ပိန်သေးရဲ့အတန်မူမမှန်တော့ပဲနဲ့တုံတုံရင်ရင်ရှိလာပါတယ်မောင်ဝိုင်းနဲ့ဘိုးချိုင်တို့လည်းနိုင်တွေသွားပြီးတဲ့နောက်အုတ်ကူရှိရာကိုလှည့်ပတ်ကြည့်တော့ဘာရိတ်ရောင်းမှမရှိပါဘူးယောပိန်နေမင်းဘာရီလျှောက်ပြောနေတာလဲကွာဘာမှလည်းမရှိပဲနဲ့ကွာမင်းတွေ့တာဘယ်ဥက္ကူပါမလဲအဟုတ်ပြောတာဗျကြုံမလိမ့်ပါဘူးဗျာဟိုမှာတွေ့လားညောင်မင်းအောက်ကအုပ်ကြီးပေါ်မှာတပင်းဖားရရှလို့ဗျပိန်သေးကအတီးခံပြောနေပြီးသူမြင်ရတဲ့နေရာနဲ့အုပ်ကိုရှိရာကိုလည်းလက်ညှိုးထိုးပြနေပါတယ်မောင်ဝိုင်းနဲ့ဘိုးချိုင်းကအဲ့ဒီနေရာကိုကြည့်လိုက်တော့ဘာဆိုဘာမှမရှိပါဘူးဗျာမင်းတော့ငါလက်သေးစားမိတော့မယ်ကွာဘာမှလည်းမရှိပဲနဲ့ကိုဝိုင်းရလေဗျကျွန်တော်ကဘာလို့လင်းရမှာလဲဗျဟောကျွန်တော်တို့ကကိုလှည့်ပြီးတော့ရီပြနေတာဗျပိန်သေးတယောက်အခိုင်မာကြီးပြောနေပြီးမောင်ဝိုင်းနဲ့ဘိုးချိုင်ကတော့ပိန်သေးရဲ့စကားကိုဂျုံရမလို့မယုံရမလို့ဖြစ်နေပြီးလူသုံးယောက်သွားတဲ့ထဲကပိန်သေးတယောက်ထဲတွေ့ရသည်မှာအတော်လေးကိုထူးခြားလို့နေပါတယ်ပိန်သေးတယောက်ကံနေနေသလားမစုံနိုင်တရေတစီကိုမြင်တဲ့သူဟာကံနေသူမှမြင်နိုင်တွေ့နိုင်နေဆိုပြီးလူကြီးသူမတွေပြောဘူးပါတယ်မောင်ဝိုင်းတယောက်အနှဲငယ်စိုးရိမ်လို့သွားပြီးဘိုးချိုင်ကတော့ပြောဝဲရတော့မရှိတော့ပါဘေးပပက်လေးကိုဟိုဒီကြည့်ရင်နဲ့တက်သွေးနေလေတဖြန်းဖြန်းထနေမိပါတယ်တကယ်ဖြစ်ပါမလားကွာဘာလို့မဖြစ်ရမှာလဲကွာဘိုးချိုင်ကလေဒီမျိုးသမီးကသူ့လုံးကိုဖော်ပြီးတော့ပစ္စည်းတွေယူมาတိလို့တို့ချောက်လန့်နေတာဖြစ်လိမ့်မယ်အလျှော်ပေးလို့ဖြစ်ဘူးကွာဒီလောက်တော့လာခဲ့ပြီးမှတော့ကြောင်ယူရမှာပဲကွာကဲလာကြငါရှိရသွားမယ်မင်းတို့နောက်ကလိုက်ခဲ့ဒီဟာမနဲ့ငါနဲ့တွေ့ရသေးတာမို့ကွာအရင်လိုချိန်ပါပြီးရှိကနေထွက်သွားပြီးတော့ဘိုးချိုင်နဲ့ပိန်လေးကတော့တယောက်မျက်နှာတယောက်ကြည့်လို့မျက်နှာတလေးတွေနဲ့ကြည့်ပြီးနောက်ကနေခက်ကြောက်ကြောက်နဲ့လိုက်သွားခဲ့ပါလေညောင်မင်းကြီးရဲ့အောက်မှာတိတ်ဆိတ်နေတာကတော့အလွန်တရာမှစိတ်ချောက်ချောက်ပဲကောင်းလာပြီးစိုးစိုးကစော်ကစားနေတဲ့လင်ကြီးကလည်းအခုအခါမှာတော့ဘယ်ရဲ့ဒေသကိုပြေးဝင်ပေါ်အောင်သွားတယ်မသိအလင်းပြပြကိုညောင်ရွက်ညောင်ငိုင်းအုံအုံဆန်းဆန်းနေကကြွယ်စီထားတာကြောင့်ညောင်မင်းရဲ့အချီမှာအမောင်ရိတ်ဟာအကြီးအကျယ်သူမုံလို့လည်းနေပါလေကဲမင်းတို့လက်နဲ့ပစ္စည်းတွေညောင်မင်းရင်မှာထောင်ထားလိုက်ကြမောင်ဝိုင်းရဲ့အပိန်တိုင်သူတို့နှစ်ယောက်လည်းညောင်မင်းချင်းရင်မှာပေါ့ချုံပေါ့ပြာဂေါ်ပြားနဲ့တန်တူရင်းတွေကိုကြကြနာနာထောင်ထားလိုက်ပါလေ
ညောင်မင်းပင်စီကိုမိပြီးထောင်ပြီးတဲ့နောက်မှာတော့မောင်မိုင်းလေသတင်းစာအဟောင်းလေးကိုအဲ့ဒီပစ္စည်းတွေရဲ့ရှေ့မှာတည်သက်စွာဖြန့်ခင်းပြီးတဲ့နောက်သတင်းစာစက်ကူပေါ်မှာကြက်ကောင်လုံးကျော်ကိုတင်လိုက်ပြီးအရက်ပလင်အဖုံးကိုဖွင့်လို့ကြက်ကောင်လုံးကျော်နဲ့ရှင်ထားလိုက်ပါတယ်။အားလုံးစီစဉ်ပြီးတဲ့အခါမှာမောင်မိုင်းတယောက်ခြေစုံရက်လိုက်ပြီးလက်အုပ်ချီလို့နဖူးမှကတ်ထားလိုက်ပါတယ်။ပြီးမှနှုတ်ကနေစီမံမှုတလို့တတိုးတို့နဲ့တောင်းပန်တိုးရှို့လို့နေပြီးကွင်းမိုင်ကြီးအားကြက်ကြောင်နဲ့အရက်ပလင်းကိုပူဇော်ပါကြောင်အလိုရှိတိုင်းကြည်ကြည်နဲ့နဲ့သုံးဆောင်တော်မူပြီးမိမိတို့လုပ်ငန်းကိုလည်းကျင့်နေခွင့်ပြုပါမိကြောင်းအနောက်ရှေ့အဟံတားများတွေ့ကြုံခဲ့ပါရင်ကွေးမကြီးအနေဖြင့်တောင်းလျှောက်ပါမိအကြောင်းရန်သူရှိပါကလည်းကွေးမကြီးကဖယ်ရှားပေးပါမိအကြောင်းအလောင်းဖော်ရတဲ့ကွေးမကြီးအနီးကဲကြည်ကြက်ပေးမဲ့အကြောင်းတူနဲ့ရွတ်စိုတိုင်တယ်လို့နေပါရင်ဒီနောက်မှာတော့အရက်ပလင်းကိုကမ်းပြီးအရက်လေးမျက်နှာကိုနေနေမြပတ်လို့ပလင်းဝါကအရက်တွေပပြန်းပြီးတဲ့နောက်ကြက်ကြော်ဘေးမှာအตาပြန်ချလိုက်ပါတယ်ဒီတုန်းမှာတော့အမတ်မတင်လေးကဝေရန်တိုက်ခတ်သွားပြီးညောင်ငိုင်းတွေဟာအရှင်ပြင်းစွာနဲ့ရိုက်ခတ်လို့သွားပါတယ်ညောင်ငိုင်းပေါ်မှာအိတ်တန်းတက်နေတဲ့ငှက်အပေါင်းတို့ဟာလည်းလက်မီထပြန်သွားပြီးတော့အမောင်နှင်းမှာဟိုဒီပြန်တန်းရင်နဲ့ကြည်ကြည်ကြကြအော်မြည်လေးရဲ့ရှိနေပါတယ်အရှိရဲ့စီကပြန်တန်းလာဟန်တူတဲ့ငှက်စိုးတကောင်ကလည်းတင်ញိုင်ကုန်းမှာအရောက်မှာတော့ဝီကနေအော်လို့အနောက်စူးစူးကိုဆက်သွားခဲ့ပါလေ။မရှိမနောက်မှာအုတ်ကူနှစ်ခုကြားမှာရှိတဲ့ခြုံနေတီတွေကနေချိုချိုချွတ်ချွတ်အတန်တွေကိုကြားရပြီးဘူကြိုင်နဲ့ပင်လေးကအဲ့ဒီအတန်တွေကြောင့်ကိုရီတောင်နဲ့ကြသလိုတက်ဆက်ဆက်နဲ့တုံနေပြီးရှင်းတော့တောင်မလုံတော့သလိုရှိနေပြီးတော့ပူကြီးဒီကြီးနဲ့လုံနေပါလေ။တကယ်ကြီးဒီတကဘာဖြစ်လဲမသိဘူးကွာ။တော်တော်ထူးဆန်းနေကွာ။ကိုဝိုင်းဖြစ်ပါမလားဗျ။မင်းတို့နှစ်ယောက်ကလည်းကွာနမေးမရှိနမမရှိလာတော်မယ်တန်တရွင်းနေပေါက်ပြားတွေယူခဲ့ပြောပြောစစနဲ့ရှိကထွက်သွားပြီးဘူကြိုင်နဲ့ပိန်နေလေဘာစကားမှစောရကမတက်ရေးမင်းနဲ့ခမန်းကရန်လက်နဲ့ပစ္စည်းတွေကိုယူလို့မောင်ဝိုင်းနောက်ကိုခက်ကုတ်ကုတ်လီလိုက်ပါသွားခဲ့ပါတယ်မြေပုံကတိတ်မကြနေပဲခမုံမှုရှိနေပြီးတော့ဖူထားတဲ့မြေသားတွေတောင်တွေးချောင်းမှုမရှိသေးပါဘူးမြုပ်ထားခဲ့တာကလည်းရှစ်ပိုင်းလောက်သာရှိမှဖြစ်ပြီးတော့ဒုံရောရှိမှ၁၀ရက်၁၅ရက်လောက်ပဲရှိမှပါဒီတရင်ကိုယူလာသူကပိန်သေးဖြစ်ပြီးပိန်သေးနဲ့ရွာနေကစက်စက်မှုလည်းရှိပါတယ်အရက်တဲကနေတဲကလှဲ့လို့တရင်စာဆက်ကိုကျောင်းသုံးပလာစာအုပ်ပလင်းကုန်ဒံအိုးဒံခွက်စတာတွေကိုဝယ်ပြီးအယောင်းဝယ်ကိစ္စသွားရင်းလာရင်းနဲ့အဲ့ဒီတရင်ကိုကြားလာခဲ့ပါတယ်ဒီမိမကြီးကပစ္စည်းဥစ္စာအတော်တန်ရှိတယ်တဲ့ကျုပ်ကလည်းအတော်လေးကိုချိုးတာတော့အသက်က40ကျော်တာတော့30လောက်ပဲလို့ထင်ရတယ်တဲ့အဲသူသားသမီးက3ယောက်ရှိပြီးတော့သမီးနှစ်ယောက်သားတစ်ယောက်မဟုတ်ဆိုးပါကြီးအဲသမီးနှစ်ယောက်ကဇော်ထဲမှာအလဲနဲ့ကျောင်းဆရာမကြီးသားကတော့မိဘလက်ငုံလက်ရင်းဖြစ်တဲ့လေယာလုပ်ပဲလှုပ်တာတဲ့အဲ့ဒီမိမကြီးရဲ့သွားသုံးကျောင်းကရွှေတွေကတော့ဝင်းနေတာပဲခုကြီးရွှေစင်းနဲ့ဆိုလေဘယ်ဆိုးပါမလဲဗျမင်းကအဲ့ဒီမိမကိုတွေ့ဘူးလို့လားအာတွေ့ဘူးတာပေါ့နှစ်ခါတော့မှဗျသူ့အိမ်ကတက်ကိုအယောင်းမဲ့လုံရင်းနဲ့ကျုံလားဗျကျုံနေတော့စကားကြကြီးပြောပြသေးတယ်နေစမ်းမအောင်ကွာရွှေသွားသုံးချောင်းလောက်နဲ့တော့တိတ်ပြီးတော့အလုံးမဖြစ်သေးဘူးကွာပင်မဲရချိုစုံသွမ်းရချိုတော့နဲ့မှမဟုတ်ဘူးကွာအာကိုဝိုင်းရလဲဒါရင်ဘယ်ကမလဲဗျဇာပဝါတွေအကျေအဝေစားတွေလည်းအများကြီးထည့်ပေးလိုက်တာတဲ့တချို့ဟာဆိုရင်လေရွှေတို့ငွေစားတောင်ပါတယ်ဆိုပြီးအတင်းတန်းတန်းထွက်နေတာဗျအဲ့ဒီစကားရမောင်ဝိုင်းတို့ဆုံးဖြတ်လာခဲ့တာဖြစ်ပြီးတော့အချင်းထောင်တွေကစကားအတိုင်းပဲအကျက်တဲမှာနှက်ခဲဆိုသလိုဒီရပိုင်းအတွင်းမှာတော့မောင်ဝိုင်းတို့တွေရေခမ်းလို့နေပါလေအဲဒါကြောင့်ရှားပေါက်ရှားလန်းကိုစနေနာနေပြီးရေငတ်တုံးရေရင်းကြဆိုသလိုပင်ဒီနဲ့တွေ့ပြေးခဲ့ပါလေကဲညီမလေးကြတိတ်ပြီးတော့အချိန်ဆွဲလို့မဖြစ်ဘူးကွာမောင်ဝိုင်းကမြေပုံရဲ့ခေါင်းရင်းမှာခါထောက်ရက်အမိန်ပေးနေပြီးမြေချင်းဘေးပပတ်လင်းမှာရှိတဲ့မနီမွေးမှာဖျောင်းနိုင်တွေကိုထွန်းထားပါလေ။ကောင်းကင်ကကျေတချိုးရဲ့အလင်းကလည်းရှိတာကြောင့်လုံလောက်တဲ့အလင်းရောင်တော့သူတို့တွေရနေပါလေ။ဘိုးကြိုင်နဲ့ပိန်နေလေမောင်ဝိုင်းစိတ်ခိုင်းတဲ့အတိုင်းပဲပေါ့ချုံပေါ့ပြားတွေကိုကင်ပြီးတော့မြေသားကလည်းခပ်ပွားပွားလေးသာရှိတာကြောင့်ပေါ့ချုံနဲ့ဖွာပေးသူကပေးပြီးပေါ့ပြားနဲ့ပေါ့လို့ပတ်တဲ့သူကပတ်ခေါ်ပြားထိုးတဲ့သူကထိုးနဲ့သုံးယောက်စလုံးတက်ညီလက်ညီလှုပ်လိုက်တဲ့အခါမှာတော့နာယီဘက်မှာတင်းကဖော်ပြီးသွားခဲ့ပါလေ။ချွေတီတီကြာနေတာကြောင့်
Kabongzago pibi, Nabuga chigo tolo, mawaintia pule bai. Ke, Telosu yamigua. A kongbiga midari, tomni nero. A kongpona punyami. Then do in it, kuromegua. Pujaine, pinirule, a kongpogo, sardin pibido. A kongbiha, inkany pian dubi, mawainga, kenny demi dizaline, me too piabi bai. Then jam a swabine, tea dine puna raja. Luego puno yabi, a pong punaide kamaro, a pona niga, tongane trala kebari. Ananda jiga, suwa lunaja, pojaine, pinirule, macanzane mene, neyoda, timadane, pimongo, timogo, kamangane, piene, pi delo, dobari. Ah, nayale, solida gua. Pazat hill, a lonely one at the Namadivo. Menu nioga legua, tilo le ludide, june li paline. Do the gomego, a bone natura, pass annually. E. A bone macanzane. T logo, lomasane gua. Tinoma, mawanga, genego, semi. A congo, gaya qualo. Tene, tamine. Toji lady, kama. A longye, guoma. Chison, gonzo, chonare. Sabawago, duyamai. Boa, anazari gole. A long me, bebele. Donjo mu, shizibo. De deswa, twinyalo, tawari. Tavime. A longanga, bobalo, nibavi. Arilone, Zabuago ata soyu labi, Alonye kuboga, Bawa juju chimawe, Tashu shune daha, Tesi lare agala nyajima, Alondea jelonswa jayabido, Kudinyai mawile, Majonsabu, Taylan donolo dobi, Nogo konso mibai. Tino, Deodova jimogo, Jilwa komye delabi, Penny pebon jimogo, Shodware mati. Chingona tete koni mano, Tidaswa, Kanzani yawai. Uje, send it me be there. Yo, Pini, Pio Pion Pion, you get Pion anyway. Tina Maro, me to be, me then Johnny de Niago, Chilano, Muji de Kaha, Tesho Shune, Namo Nirago, do yawai. Babingo, a swango, Kotavido, Muji, Konga, and Yemene, Huyen de Yane, Babu de Pimmy, Tony Wai. Muye de Kolonga, as ye shone, Pishwe, Doba Nibi, Muji Garo. This on the mutimie, shema boma, didi quaqua, nia yutawai. Ha! Muyo jiwa lagua. Nere gonim hobua. Che the lunar, she de egua. Eh, lulumli. Muyo, pojone to the lambla. Mawai deo, setting a pima bina anyway. Ari kama, mujiga, do a jungle, pionida, dilu lamadi. Babingo, poqua lavi, todarile, trello nivari. Ha! Timimai. So, what? Sabin Pala Chabido. Oh, Okuboma, tiny da. Painiga, and all it than a piolabi. Tinya away nonga. Paini dioteda, mingayare, yoyego. Pian miro, triyami, doware. Mawaine, pamama, pioje, pinne biro. Clane damine, tesondu, mimaji, mianago. Two biro, gilado. A summer dam, boba, nirago, duyawari. Apo yiri, sija nira, duyabi. Mialone longale, de pi pine. Sulame anita, Nakangale, Hadada pini biro, Shaga mabu debu, Konga sabine gale, Bundanam a piet divene, Sabina gondalo, Shilia bongle, shawari. Goway, Bulujo, Bulujam, Libya. Tangini, Timuya, Luzagao, Nale nilam, a pure fuga. Do dame suranebe, the shushune pinida, Maron lela pigua. Trunio is gago, not on ye. Mawaintia, a jay yane biro. Pasalu yame, messenza de al, pinny bari. Ke. Bama maloni nido. A congo pianpomido. Nida pulido gua. Ah, zawa, yokanima. Palule guanye. Papilu nyapilu, piomine. Quima niga, jinebo, yao. Timuji, tikone, shabuzra. Vinama moda. Biro, a kawane, piyarani. Ditego, muyoni desuro. Do dam a gene lobe. Sello yen to Doka to cuckoo, do him. Gay Nazagao, not on ya. Yemia Piamujawa. Did it jay maro, Mawai no relay, Dodanga, Tudrejin, Gongo Chalo, Lilane, Chilanine, Piana, Kayawai. Palube Pipsi, Mawai, Dini Biro, Quimani, Yu Jingo, Tioswa, Kala Yavi Sura, Nale, Nimibai. Okay, Babia, Dinima breathed with nothing yare, Salani Yaro. Taedu Heonjo Hida Tare, Kudinya Mawaine, Kwimani, Tujabi Sure, Selenibe Pibari,
ဆက်လက်ပြီးတော့လေခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းလေးကိုတင်ဆက်ပေးဖို့ရှိတာကြောင့်တောင်းမြောက်နားဆင်အားပေးကြပါအောင်ဗျာ။ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ရည်ကျမ်းခြင်းနဲ့ပြည့်စုံပြီးတော့စီးပွားလှလှပများဒီရီလာတိုးတက်ကြီးပွားကြပါစေဗျာ။